တရင်မီဒီယာဥပဒေအရမီဒီယာလုပ်ငန်းလုပ်ကိုင်နေသူတွေရဲ့ခက်ခဲတွေကိုဖြေရှင်းနိုင်မှုမလုံလောက်တဲ့အပြင်တရင်မီဒီယာကောင်စီကလည်းတည်ဆဲဥပဒေကိုခြေခံပြီးဖွဲ့စည်းထားတာကြောင့်တရင်မီဒီယာကောင်စီရဲ့ခန်းကဏ္ဍပျောက်ကွယ်နေတယ်လို့ပန်မြန်မာကအတွင်းမှုကိုဟန်စော်ကပြောပါတယ်။ဒီမှာအနေချက်တော်တော်များများရှိနေတယ်။အဓိကတော့မိနဲ့အတိတ်ပဲဖွင့်ဆိုချက်ပါတယ်။ပြေဆုံးတော့မရှိဘူးတိကျမှုမရှိဘူးဘာလို့ကအဲ့ဒီတရင်မီဒီယာဥပဒေရဲ့အရေးယူခြင်းနဲ့ပတ်သက်တဲ့ခါမှာဘူးလက်ရှိဖြစ်နေတဲ့ခင်းကျင်းတဲ့အားလုံးကြည့်လိုက်တဲ့ဆိုတော့တရင်မီဒီယာဥပဒေကဘူးဖြစ်နေတဲ့တရင်မီဒီယာနဲ့ပတ်သက်တဲ့ကိစ္စဥစ္စာတွေအားလုံးမှာမမPPP ပဲကောင်းကောင်းမဟုတ်ဘူးမလောက်ဆောင်နိုင်ဘူးဆိုတော့လက်ရှိဖြစ်နေတဲ့ကိစ္စတွေကိုကြည့်လိုက်လို့ရှိတယ်ဥဒါလည်းရှိတဲ့အနေနဲ့ဒါကကောင်စီနေနဲ့ကဘာလို့လုံးပိုင်နေလို့ရှိလဲဆိုတော့ကျွန်တော်တို့အမြဲတမ်းပြောနေတာရှိတယ်ကောင်စီနဲ့ပတ်သက်တဲ့ကောင်စီရဲ့အဖွဲ့အစည်းတွေနဲ့လည်းရင်းနှီးပြောပြတဲ့ကိစ္စတွေရှိတယ်ကျွန်တော်တို့ကကောင်စီဒိဋ္ဌိယာကောင်စီအမြဲတမ်းအားကောင်းစေချင်ပါတယ်ဒိဋ္ဌိယာကောင်စီကသတင်းသမားတွေနဲ့သတင်းစားသုံးသူတွေအားလုံးကိုကျွန်တော်အကာအကွယ်ပေးနေတယ်ဆိုတော့ကျွန်တော်အမြဲတမ်းဖြစ်စေချင်တဲ့ဆန္ဒတော်မှာရှိတယ်ဒါကြောင့်မို့ကျွန်တော်ကောင်စီကိုအားကောင်းစေချင်တယ်လက်ရှိမှာတရင်မီဒီယာကောင်စီရဲ့လုပ်ပိုင်ခွင့်နဲ့တာဝန်ယူဖြည့်ရှင်းနိုင်ခွင့်ဟာဥပဒေကြောင်းရမှာပဲအားနည်းချက်တွေရှိနေပါတယ်။အဲဒါကြောင့်တရင်သမားတွေရင်ဆိုင်နေရတဲ့အခင်းကျင်းတွေပေါ်တိတိကျကျဖြည့်ရှင်းပေးနိုင်မှုမရှိဖြစ်နေတာပါ။တရင်မီဒီယာဥပဒေကိုပေးထားတဲ့ကောင်စီကလုပ်နိုင်ကြတယ်။ကျွန်တော်တို့ကအုပ်ချုပ်ရေးအာဏာကိုဟာတရားစီရင်လို့ကျွန်တော်ပြောနေတာ။ကောင်စီကနေပြီးတော့ဝင်ရောက်ဖြည့်ရှင်းပေးနိုင်တယ်။ကောင်းမွန်တဲ့ဖြည့်ရှင်းပေးနိုင်တဲ့အခြေအနေတွေအများကြီးပေးထားနိုင်တယ်။အနေထားရရှိရတာအဲ့ဒီနေထားတော့မပေးတာမပေးတဲ့အတွက်ကောင်စီရဲ့လုပ်ပိုင်ကအမှန်တရားအားနည်းနေတယ်။ဘာမှမလုပ်ဘူး။ဒီမှာသူဘာမှကောင်းကောင်းမဖြစ်ဘူး။မဖြစ်ဘူး။ရှင်းပြနေတယ်တွေ့ရတယ်။အဲ့တော့ကျွန်တော်တို့ကအချက်ကအနည်းချက်အချက်ကအချက်ပါ။ကောင်စီရဲ့ဖွဲ့စည်းပုံဥပဒေကြောင်းရပေးတဲ့ကောင်စီရဲ့ဖွဲ့စည်းပုံအားနည်းချက်ရှိတယ်။ကောင်စီကိုလုပ်ပိုင်ဝင်ပေးတဲ့ဥပဒေကြောင်းရလုပ်ပိုင်ဝင်ပေးတာအားနည်းချက်တွေရှိတယ်။အဲ့ဒီအချက်ကြောင့်တော့ကောင်စီရဲ့အခန့်ကနေမိတယ်။ဒါကြောင့်မို့ကျွန်တော်တို့မီဒီယာနဲ့ပတ်သက်ပြီးဖြစ်ပေါ်လာတဲ့အခင်းကျင်းတွေအားလုံးပါဒီကိစ္စကိုကောင်းကောင်းမဖြစ်ရှင်းပေးနိုင်တာဆိုတာ။အဲ့တော့ဒီဥပဒေပြဋ္ဌာန်းထားတဲ့ဟာကိုကျွန်တော်တို့ကပြေဆုံးတော့မရှိဘူးလို့ပြောနိုင်တယ်ခင်ဗျာ။လက်ရှိမှာသတင်းမီဒီယာကောင်စီနဲ့အရက်ဖက်ဖွဲ့စည်းတချို့ပူးပေါင်းပြီးသတင်းမီဒီယာဥပဒေပြင်ဆင်ရေးကိုလှုပ်ဆောင်နေပါတယ်။ပန်မြန်မာအနေနဲ့လည်းသတင်းမီဒီယာဥပဒေပြင်ဆင်နိုင်ဖို့အချက်လက်တွေနဲ့သုံးသက်ချက်တွေပြင်ဆင်ပြီးမြို့သားလွတ်တော်မှာရှိတဲ့တက်ဆိုင်တဲ့ကုမ္ပဏီကိုပေးပို့သွားမှာဖြစ်ပါတယ်ခင်ဗျာ။